ားတွေဆိုရင်လည်းချစ်တဲ့ခင်တယ်ပြီးတော့ respect ပေးတယ်အဲ့လိုအခါကြောင့်အဲ့လိုမျိုးတော့ပါအမှန်တော့ငငယ်လေးရတယ်ကြောက်တဲ့ရုံးကန်လာပြီးတော့တရားလဲကြိုးစားနေပါတယ်ဒါပေမဲ့အမနဲ့တွေ့တဲ့ခါကျတော့အမအလိုလိုက်တာပေါ့ဟိုအလိုလိုက်တယ်ဆိုတာသိမလားဒီအမကအမကိုယ်တိုင်ကလည်းတကယ်ဟိုဟာလို leadership skill လည်းကောင်းတယ်လို့ဦးဆောင်လာကျတဲ့ခါကျတော့အမဦးဆောင်နိုင်တဲ့အပိုင်းလေးပါအဲ့လိုအမေမမပြည့်တဲ့အမြင်လေးတွေမျိုးဖြစ်သွားချင်ပါတယ်ဟုတ်ကဲ့ဒီဘိုင်းအစင်းနဲ့တော့လည်းလုပ်တင်အများကြီးလုပ်ဖြစ်တယ်ပသိမ်ပွဲဆက်ပြီးတော့မနီယာဆိုတဲ့ဘဘိုးပွဲအဲဒီနေ့ဆိုတော့တကယ်တော့သင်္ကန်းရဲ့တဲ့စူဂျီဦးမှာကန်တူးနဲ့ပွဲမှာမှာရန်ကုန်ဒီညောလာဆောင်မှာလုပ်တဲ့ပွဲဦးမှာအဓိက main ပွဲကြီးမှာဖြိုပင်းရတဲ့အရန်ကိုလည်းတကယ်ဝမ်းသာတယ်ပြောပိတဲ့တရားအများကြီးပဲပြီးတော့ဒီငွေဆောင်နေမြရာရှင်တွေလည်းပြန်မတွေ့ခင်ရတဲ့တော့လည်းတကယ်ဝမ်းသာပါတယ်ခင်ဗျာဟုတ်ကဲ့အဲ့သင်္ကန်းရဲ့အဲ့အချိန်ပေါ့နော်အဲ့ဒါတော့အဓိကပဲဟိုကျွန်တော်ကဘယ်လိုဆိုတော့ပသိမ်ပွဲမှာတည်းအဲ့ဒါကြီးအချိန်ညာလာတောက်လျှောက်ပဲနောက်ဆုံးကျတော့တကယ် final time ကိုရောက်လာခဲ့ပြီပြီးတော့ဒီအချိန်ညာလာတဲ့အချိန်မှာလည်းဖုန်းလည်းကင်တယ်ဒါပေမဲ့ဖုန်းကတော့နောက်ခါတော့ထပ်ခေါ်လိုက်ရပါတော့ဒါပေမဲ့အဲ့ချိန်မှာဆိုတကယ်ကိုရိုင်းရသလိုမျိုးတကယ်ရင်ခုန်ပါတယ်လို့ဟုတ်တယောက်တည်းပါပဲဘယ်တယောက်လူချင်းလဲโอเคครับอ๋อๆมาชูก็จ้ะดินี่ตัวซีรีส์ဝင်เนี่ยซีรีส์ဝင်เนี่ยคาจ้ะตัวเย่ยังไม่ปีนหน่อยใช่มั้ยอ่ะจ้ะมาอ่าล่ะอ๋อไอ้เหล่าเราไม่รู้หรอกอีกก็จ้ะเลยโหหลุบอกมาเลยกูอะมาฤส่วนเนี่ยฉิดะกินเนี่ยพี่รีสเปคไปเนี่ยไอ้เหล่าคาจ้ะไอ้เหล่าไม่รู้หรอกป่ะอํานาจเงินๆเนี่ยแหละกระเดี๋ยวแท้ยงกันล่ะพี่รีแล้วจะช่วยได้บาร์แต่อํานาจเนี่ยตุยได้คาจ้ะอํามาอโลไล่ตาบ่เอาพี่โลไล่อ่ะนี่ชิဟုတ်လို့လဲတယ်ဆိုတာသိမလားပြောအမကိုယ်တိုင်ကလည်းတကယ်ဟိုဟာ leadership skill လည်းကောင်းတယ်လို့ဥဆောင်လာကျတဲ့ခါကျတော့အမဥဆောင်နိုင်တဲ့အပိုင်းလေးပါအဲ့လိုအမေမမပြည့်တဲ့အမြင်လေးတွေမျိုးဖြစ်သွားချင်ပါတယ်အမတော့ကျွန်တော်ကအရင်ကလည်းကွက်တော့ကွက်ပဲလုပ်လာတဲ့လူပြောပါပဲဟောအဲ့လိုတော့မဟုတ်ပါဘူးလူတွေတွဲမြင်သွားတာပေါ့နော်ဘယ်လိုဖြစ်အမစီနီယာတယောက်လည်းဖြစ်တဲ့ခါကျတော့အဲစီနီယာဘေးမှာရှိတော့ကောင်းတာပေါ့ပို့ပြီးတော့အားရှိတာပေါ့တခြားကြောင့်လည်းမေးပါလားအားနဲ့ဒီရောင်းနေပြီပြည့်စဲခါပေါ့ဟုတ်တစ်တော့ဆော့တာလေအဲ့ဒါအကြောင်းရှိရဲ့တစ်တော့ဆော့တာရဲ့မနစ်ကဟာတာရဲ့ဒါအကြောင်းရှိရဲ့အဲကျွန်တော်က entertainment မှာတော့ကျွန်တော်တို့ကဒီဘယ်လိုပြောရမလဲဟို Facebook တွေကပိတ်ထားတာလေကျွန်တော်တို့ Instagram လောက်ပဲပေးသုံးတယ် Facebook တောင်မှပေးမသုံးဘူးတနေ့တောင်မှပိတ်ထားတယ်ဘယ်လို page တွေကိုင်းအောင်မလဲမသိဘူးနှုတ်ပညာလာလုပ်နေတာအဲနောက်ဆုံးဒီကျွန်တော်တို့entertainment ပြီးသွားတဲ့အထိစာချုပ်ပြေသွားတဲ့အထိကိုကျွန်တော်တောင်းအောင်မလဲမသိဘူး Facebook ပြေတာဒါပေမဲ့ကျွန်တော်ပြန်သုံးလိုက်တဲ့အချိန်မှာကျွန်တော်က page လည်းမရှိဘူး Facebook account လည်းမရှိဘူးအဲအချိန်မှာကျတော့ဟိုတခြားလူတွေကအဲ့လိုမျိုး page ကျွန်တော် page လေးကိုဝင်ကြည့်ပြီးတော့ဒီတိုက်ခံရတယ်ဗျဖဲ့တယ် follow ရလဲတည်မလားဘာညာဖြစ်နေရောအမှကျွန်တော်စဉ်းစားတော့ကျွန်တော်ကအဲ့လိုပြောရင်ကြာတိတ်မခံတော့လေဘာနဲ့ရအောင်လုပ်မလဲဆိုတော့အဲ့ကလာကြတော့လူတွေကလူဟာတာတွေရိုင်းဖွင့်ပြကြတယ်ဟိုကြည့်ကြတယ်ပြောကြတယ်ဗျနော်အဲ့အခါကျတော့အဲ့လိုရိုက်ဖြစ်တယ်တစ်တော့လဲအတိုင်းပဲအရင်တစ်တော့တောင်းအောင်ကောင်းမှတော့မသိဘူးအဲ့လိုမျိုးလူတများတွေပြောလို့ဟိုမခံချင်သေးတဲ့ကြိုးစားနေမှတစ်တော့လေးသုံးဖြစ်သွားတော့ဟုတ်တစ်တော့ကဘလိုဖြစ်ရဲ့ဒီ platform တွေအားလုံးမှာတော့ဘယ်လိုပြောရမလဲအဲနေရာတစ်ခုမှာတို့ကနေရာယူထားရပါတော့ဘလိုပဲကျွန်တော်တို့ကဘလို့တချင်းမဲ့ထွက်ထွက်ဘလို့ပြပြတက်တော့ကဘလို့ကင်းလို့တော့မရအောင်เนาะတက်တော့မှာပေါက်တယ်ဆိုရင်လည်းပေါက်တယ်လို့ပြောလို့ရတဲ့ခါကျတော့အဲ့လိုမျိုးတွေပါအခါကျတော့လည်းကျွန်တော်စူးစမ်းမဲ့ဘိုင်းလေးတွေမှာလိုအပ်ချက်လေးလူမြင်တဲ့ခါကျတော့တက်တော့ဆော့ဖြစ်တာပါဘောဟုတ်ညာဝစ်ဆောင်ကဟိုဟိုကလေးချစ်လို့ချစ်လို့တဲ့ဟာပါဟုတ်နောက်တော့ကွာကျွန်တော်ကိုယ်တိုင်လည်း live twin ပေးထားတာကျွန်တော်ကိုယ်တိုင်လည်းနားထောင်ပေးထားတာဆိုတော့အဲတကယ်ကိုကောင်းတဲ့အခြေအနေပါပြီးတော့အမပုံစံလေးလည်းမကွဲထွက်သွားဘူးအဲပြီးတော့ဘယ်လိုပြပြစ်တက်လေးလည်းကြိုက်တွေ့ရဲ့အခြေအနေတဖို့ဖြစ်ပါတယ်တခြားကြောင့်မေးကြပါဒီဘာပဲဖတ်နေကြအဲMV ကတော့ဒီ character တစ်ခုကိုစဉ်းစားပြလိုက်တာပေါ့နော်အဲအမားကကျတော့အမြန်လေးရိုက်ခြင်းနဲ့အဲပြီးတော့ဒီကျွန်တော်တို့အချိန်ရတယ်အများကြီးမရတဲ့ခါကျတော့အဲဘယ်လိုမျိုးလေးရိုက်မလဲဆိုတော့ပုံမှန်ဆိုရင်ဒီတိုင်းပဲချစ်ချစ်နူးကြတယ်ဗာညာဆိုရင်ရိုးမှာပေါ့နော်ရိုးမယ်ဆိုတော့အဲကောင်လေးရတဝင်တူတဲ့ပုံစံ character လေးတစ်ခုဖန်တီးပြီးရိုက်ထားတာပါအဟုတ်တော့ကြပါတယ်ဟုတ်ရိုက်ခြင်းတော့ဒီထက်ကိုကောင်းအောင်ပေါ့နော် storyline တွေအများကြီးနေရိုက်ခြင်းတော့ဒါပေမဲ့အဲရိုက်တဲ့အချိန်မှာ writer တွေရောအမားတို့ရောတကယ်အကျိုးစမ်းနဲ့အဲလောက်ကြရခါကျွန်တော်လည်းပါဝင်ခွင့်ရတဲ့အတွက်တကယ်ကျေးဇူးတင်ပါတယ်ဟုတ်ပါဘူးအရင်တော့ကျတော့ဟိုတကယ်ချင်းတွေကကူပြီးရိုက်ပြီးကြတာပါကူရပြအခုကျတော့လည်းကော်တီအောင်လည်းလှောင်ရှားနေတဲ့ခါကျတော့အဲအခုကိုကျွန်တော်တို့ကိုကီနာတို့ကိုခေါ်တယ်ပြီးတော့ကျွန်တော်ဒီကျွန်တော်ကူညီပေးနေတဲ့ဒဗီယာဘာကျွန်တော် location sponsor တွေပေးပြီးတော့ကျွန်တော်ဒီလာမယ့်မကြခင်မှာကျွန်တော် JCD ဆိုတဲ့စီးရင်ထွက်လာမှာပါဟုတ်ကဲ့အဓိကတော့လေကျွန်တော်တို့ကတော့ကျွန်တော်မြဲပြောတူပဲပါနော်ကျွန်တော်ချန်စီဘုံမှာရှောင်နေရတဲ့လူငယ်ဖြစ်တယ်ဖြစ်တဲ့ခါကျတော့ကျွန်တော်တို့ကဒီအဲဘေးဘက်ကိုသွားရင်ပုံမှန်ရှင်ညာဘက်ကိုသွားရင်ကုလို့ရှင်တာလေးလုံရင်းနဲ့စူးစမ်းနေရတဲ့အချိန်ပေါ့ဒါပေမဲ့ကျွန်တော်ကတော့မတူတာကျတော့ကျွန်တော်မှာကကျွန်တော်တို့ကဒီချက်နိုင်တိုင်းဝမ်းလာလည်းမဟုတ်ဘူးအဲပေါ်တော့ကိုစရော့ပေါ်ရည်တည်နေတဲ့လူငယ်ဖြစ်တဲ့ခါကျွန်တော်မိဘတွေအရေးကြီးတယ်မိဘတွေအရေးကြီးတဲ့ခါကျတော့ကျွန်တော်တို့မိဘတွေအဆင်ပြေဖို့ကိုလည်းလုပ်ရင်းအဲကျွန်တော်တို့ဝန်ထမ်းပါတော့လုပ်ရင်းဆက်ချောက်နေရတာပါ